ဆရာလိုက်တော်လိုက်စင်စီကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်မရှုံးမှုနဲ့နိုင်ငံများအကြောင်းကိုအပိုင်းတစ်ခင်းနဲ့တင်ဆက်ပေးတော့မှာမယ်ဖြစ်ပါတယ်ကဘာပေါ်မှာစစ်ပွဲများစွာဖြစ်ပွားခဲ့ပြီးလူပေါင်းများစွာတည်ကြည်တန်ရခဲ့ကြလို့တိတ်တိတ်ပြစင်များစွာလည်းရှိခဲ့ကြတယ်ဖြစ်ပါတယ်စစ်ပွဲဖြစ်ပွားပြီးဆိုတော့ကအနိုင်ရရှိသူများရှိတယ်လို့ရှုံးနေလူတွေရှိမှာပဲဖြစ်ပါတယ်တိုင်းမှာကဘာမှာစစ်မရှုံးမှုတွေတဲ့နိုင်ငံနေငယ်တော့ရှိနေပါလေတဲ့စစ်မရှုံးမှုတဲ့နိုင်ငံများထဲကမှလက်ရှိကမ္ဘာစစ်ရင်အကြီးဆုံးနိုင်ငံများဖြစ်တဲ့အမေရိကန်ရုရှားနဲ့တရုတ်တို့ပါဝင်ခြင်းတော့ရှိခဲ့ပါဘူးဥပမာပြရမယ်ဆိုတော့ကအမေရိကန်ကစစ်ရင်အကြီးဆုံးနိုင်ငံဖြစ်တော့လေဒီအရမ်းစစ်ဘောမှာရှုံးနေခဲ့ခြင်းတော့ဖြစ်ပါလေဒါကြောင့်အမေရိကန်ရဲ့ The National Interest Magazine မှာဖော်ပြခဲ့တဲ့စစ်မရှုံးမှုတွေနဲ့နိုင်ငံတချို့ကိုအင်ဆက်ပေးပါရယ်။နောက်တဲ့ BNN BNN ကစစ်မရှုံးမှုနဲ့နိုင်ငံဖြစ်တတ်မှတ်ရရင်းခုမှုများစွာရှိခဲ့ပါရယ်။ဒါကြောင့်လဲဆိုရင်တော့ BNN ဟာပြည်နဲ့နဲ့ဂျပန်တို့ရဲ့အုပ်ချုပ်မှုအောက်မှာရောက်ရှိခဲ့ရောင်းဖြစ်ပါရယ်။ဒါမှမဟုတ်လည်းရပြီးတဲ့နောက်မြန်မာ့ကိ BNN ဆိုရှယ်နဲ့တမန်နိုင်ငံဖြစ်ထူထောင်ခဲ့ပြီးနောက်ပိုင်းစစ်မရှုံးမှုတဲ့နိုင်ငံဖြစ်ရပ်တည်နိုင်ခဲ့ရပဲဖြစ်ပါတယ်။ဒါပေမဲ့ BNN စစ်ဘောမှာအမေရိကန်နဲ့တောင် BNN တိုင်းကိုရောက် BNN ကတိုက်ခိုက်အနိုင်ယူနိုင်ခဲ့ပြီး1989ခုနှစ်မှာလည်းတရုတ်နဲ့စစ်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီစစ်ပွဲမှာ BNN နဲ့တရုတ်နိုင်ငံဆလုံးကသူတို့အနိုင်ရရှိကြောင်းကြေညာခဲ့ကြပါတယ်။ဒါကြောင့် BNN ကိုစစ်မရှုံးမှုနဲ့နိုင်ငံများဆင်မှာဖယ်ဖျက်မှုမှာတော့အငင်းပေါင်းများရှိခဲ့တယ်ဖြစ်ပါတယ်။နောက်မှလည်းမြောက်ကိုရီးယားစစ်မရှုံးမှုနဲ့နိုင်ငံများနဲ့ပတ်သက်ပြီးနောက်ထပ်အငင်းပေါင်းကိုကောင်းတဲ့နိုင်ငံကတော့မြောက်ကိုရီးယားပဲဖြစ်ပါတယ်။မြောက်ကိုရီးယားကဘယ်တော့မှစစ်ပွဲကိုရှုံးနေခဲ့မှုမရှိပါဘူး။ဘာကြောင့်လဲဆိုရင်တော့ကိုရီးယားစစ်ပွဲကရင်းရင်းစာကြောင်းနဲ့ပြီးဆုံးခဲ့ခြင်းမရှိဘဲစစ်ရဲ့ဆိုင်ရဲ့သဘောတူညီချက်ကြောင့်ပြီးဆုံးခဲ့တာကြောင့်ဒေါ်ရီးယားရာစစ်ပွဲဖြစ်ပွားနေတဲ့အနေထားမှာပဲရှိနေခြင်းကြောင့်ဖြစ်ပါတယ်။ကိုရီးယားကျောင်းဆိုင်ကတရုတ်နဲ့ဂျပန်ရဲ့နောက်ကိုရရှိခဲ့တယ်လို့အဲ့ဒီချိန်မှာကတောင်တန်းရောက်ဆိုပြီးကိုရီးယားနိုင်ငံကွဲပါဖို့ရှိသေးတာကြောင့်ဖြစ်ပါတယ်။မြောက်ကိုရီးယားလို့ဆိုတဲ့နိုင်ငံနဲ့ဒါနဲ့ကျေကျေဖြစ်နေတာဝိုင်းပါတော့ဆစ်ရှုံးနေခင်ချင်တော့မရှိပါဘူး။ဒါပေမဲ့တောင်ကိုရီးယားက BNN စစ်ပွဲကလည်းကအမေရိကန်နဲ့တောင် BNN ဘက်မှပါဝင်တက်ခတ်ခဲ့ပြီးစစ်မှုထမ်း3,000ကစစ်ကူပေးခဲ့တော့လဲရှုံးနေခင်ရတယ်ဖြစ်ပါတယ်။ဒါကြောင့်တောင်ကိုရီးယားကဆစ်မရှုံးမှုတဲ့နိုင်ငံများထဲမှာပါဝင်ခဲ့ခြင်းမရှိခဲ့ဘူးဖြစ်ပါတယ်။ဆက်ပြခဲ့တာတော့ဘဝမရှိတဲ့နိုင်ငံတွေထဲကမှစစ်မရှုံးမှုနဲ့နိုင်ငံများအကြောင်းကိုအပိုင်းအဖြစ်နဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်ဒီမှာလည်းစစ်ဥစားပြောင်းတဲ့ CNN Knowledge Session ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။